ကျွန်တော်မြန်မာနိုင်ငံရဲ့တခြင်းတစ်ပုဒ်ကိုနိုင်ငံခြားနေပြီးတော့ဒီတန်စင်ကိုယူပြီးတော့ copy လုပ်တယ်ဆိုတာရှားတယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံကဒါဒီပြနိုင်ငံတခြင်းတွေကိုဒီလို copy လုပ်တယ်ဆိုတာများတယ်ပေါ့နော်အခုတခြင်းတွေကကြတော့ကျွန်တော်မြန်မာနိုင်ငံတခြင်းကိုသူက copy လုပ်ထားတာဗျအဲ့လိုကျွန်တော်ပြန်ပြီးတော့ဝေမျှပေးချင်ပါတယ်ပေါ့နော် CC ပါ entertainment channel ပြတဲ့ကြီးအားလုံးပဲမင်္ဂလာပါနော်မြန်မာနိုင်ငံတခြင်းတွေကိုပြန်ပြီးတော့ဒီပြနိုင်ငံကနေပြီးတော့ copy လုပ်တာကျွန်တော်တိတ်တော့မတွေးဘူးနော်ရှိရင်တော့ရှိမှာပေါ့နော်ကျွန်တော်သိရဆိုလဲလာပြီးတော့ comment မှာပြပေးကြပါအောင်ပေါ့နော်ကျွန်တော်ဟိုးရင်အတွေ့ဘူးတာတော့ဒီကိုကြားပေါက်ရဲ့ဒီတတိယလာသချင်းကိုဖြစ်မယ်အဲ့တချင်းလေးကိုဒီဂျပန်လိုပြန်ဆိုရလားမသိအဲ့ဒါတွေ့ဘူးတယ်အခုလောလောဆယ်လောလောလတ်တော့ဒီမှာတပုတ်ကျွန်တော်ထပ်တွေ့လို့ပေါ့နော်ကျွန်တော် YouTube နားထောင်ရတဲ့ဒီတချင်းလေးကဒီအိန္ဒိယပေါ့နော်ပြန်ပြီးတော့ဆိုထားတာပြီးတော့ black and white လေနော်သူတို့ဖွဲ့အဲ့လိုမျိုးရှာကြည့်လိုက် black and white မောင်ကီလာလို့ခေါ်မှန်းအဲ့လိုမျိုးပေါ့နော်သူတို့စားတယ်ဘယ်လိုမှမသိဘူးဘယ်လိုတန်ထွက်လည်းမသိဘူးနော်အဲ့ဒီချင်းလေးကဒီမြန်မာတန်တဲ့ချင်းသူကပြန်ယူထားတာလို့သူရဲ့ဒီတချင်းရဲ့ comment မှာလည်းသူကသူဒီ official သူရဲ့ကိုယ်တိုင်က comment မှာဒီမြန်မာတန်စင်တေကိုသူကပြန်ပြီးယူထားတယ်လို့သူပြောထားတယ်ပေါ့နော်ဒီတချင်းရဲ့တန်စင်ကလည်းမြန်မာနိုင်ငံမှာကျတော့နှစ်ပုတ်ကအနေငယ်တူညီနေပေါ့နော်ညစ်ပွားမှုတွေရှိခဲ့ရတယ်တွေ့ရတယ်ပေါ့နော်ဒီကိုနေမင်းဆိုထားတဲ့ဒီတချင်းပေါ့နော်ကိုနေမင်းဆိုထားတဲ့တချင်းရဲ့ပြီးတော့အခုကြာရစ်ဖြစ်မယ်ဟိုနေရီပြတ်သူအဲ့ဒီချင်းနဲ့သူစိန်တယ်လို့အဲ့လိုမျိုးတွေတော့ဖြစ်ကြပါအနေငယ်တော့အဆင်ပါတယ်အဲ့လိုမျိုးကြည့်ရတယ်ဒါပေမဲ့ဒီဟာကျတော့ဒီကိုနေမင်းရဲ့အချင်းဟိုသူပြန်ပြီးကူးချထားလို့ကျွန်တော်ထင်တယ်ပေါ့ဆိုတော့သူကဒီသူ့ရဲ့တန်ဖိုးတွေပါတွေကအဲ့တိုင်းပေါ့နော်ဟိုတချင်းကတော့နည်းနည်းမြင်ရတာပေါ့ဒါတော့ကိုနေမင်းရဲ့တချင်းကိုသူပြန်ပြီးကူးတာလို့ထင်တယ်မိုက်တယ်သူတို့ဆိုထားတယ်မိုက်တယ်အဲ့ဒါပေါ့နော်တွားပြီးတော့ဟိုနားထောင်ကြည့်လိုက်ပေါ့နော်တော်တော်မိုက်တယ်ဒါလေးကိုကျွန်တော်ကလာပြီးဝေမျှပဲပေါ့နော်ဟောဆိုကျွန်တော်မြန်မာသချင်းကိုဒီနိုင်ငံခြားပြန်ဆိုရဆိုရှားတယ်အဲ့အတွက်မြန်မာနိုင်ငံအတွက်ဒီဂုဏ်ယူဖို့ကောင်းတယ်ပေါ့နော်အဲ့အတွက်ဒါလေးလာပြီးဝေမျှပေးဖြစ်ပါတယ်အားလုံးပဲချစ်ချင်းမေတ္တာဖြင့်ငြိမ်းချမ်းကြပါစေနော်